ူပိုင်းပုံတိုင်းကြောင့်ဖိလစ်ပိုင်နိုင်ငံတောင်ပိုင်းမှာရုပ်ရည်ရည်ကြီးပြီးမြေပြုံမှုတွေဖြစ်ပေါ်ခဲ့ပါတယ်ခရစ်စမတ်နဲ့ခရီးသွားရသည့်ကာလအချိန်နဲ့တိုက်ဆိုင်နေတာကြောင့်အနည်းဆုံးလူပေါင်း85ဦးသေဆုံးပြီး58ဦးပျောက်ဆုံးနေတယ်လို့အာဏာပိုင်တွေကစနေနေ့ကပြောကြားလိုက်ပါတယ်တံပင်ပူပိုင်းမုန်တိုင်းဝင်ရောက်တိုက်ခတ်မှုကြောင့်ရေပြိုမှုတွေနဲ့ရုပ်ပြည့်ရေးကြီးမှုတွေဖြစ်ပေါ်ခဲ့ပြီးလန်နိုဒဲနိုပြည်နယ်လန်နိုဒဲဆာပြည်နယ်နဲ့ဇမ်ဘိုအာခါကျွန်းဆယ်မှာမုန်တိုင်းကြောင့်ပျက်စီးတဲ့လူသေပျောက်များဆုံးဖြစ်တယ်လို့အစိုးရသဘာဝဘေးအန္တရာယ်အေဂျင်စီကရိုမီနာမာရာစီကန်ကပြောပါရယ်တာဝန်ရှိသူတွေကအသေးပျောက်စီးရင်ကိုတိကျထုတ်ပြန်ဖို့လှုံ့ဆော်နေကြတယ်လို့လည်းမာရာစီကန်ကပြောပါရယ်ဒီမုန်တိုင်းကဖိလစ်ပိုင်နိုင်ငံမှာနောက်ဆုံးဖြစ်ပွားခဲ့တဲ့မုန်တိုင်းဖြစ်ပြီးတစ်စင်ဖိလစ်ပိုင်နိုင်ငံမှာတိုင်ဖုန်းမုန်တိုင်းနဲ့အခြားမုန်တိုင်းတွေအကြိမ်20လောက်ဝင်ရောက်တိုက်ခတ်လေ့ရှိပါတယ်။တိုင်ဖုန်းမုန်တိုင်းတွေအများဆုံးဖြစ်ပေါ်တတ်တဲ့ပစိဖိတ်သုံးဒရာမှာတည်ရှိတာကြောင့်ဖိလစ်ပိုင်ကျွန်းစုကြီးဟာကမ္ဘာမှာမုန်တိုင်းဝင်ရောက်တိုက်ခတ်မှုအများဆုံးနိုင်ငံဖြစ်ပါတယ်။ကယ်ဆယ်ရေးလုပ်ငန်းတွေကိုမုန်တိုင်းဝင်ရောက်တိုက်ခတ်ပြီးရည်ကြီးချက်မှုနဲ့ရေပြုံမှုတွေဖြစ်ပွားခဲ့တဲ့ဖိလစ်ပိုင်နိုင်ငံတောင်ပိုင်းမှာတောက်ကြောင်နေညကအချိန်ပြည့်လှုပ်ဆောင်ခဲ့ပါတယ်။ဖိလစ်ပိုင်သမ္မတရိုဒရီဂိုဒူတာတေးရဲ့လက်ထောက်ခရစ်စတိုဖာဂိုဟာလည်းဒါဘိုမြို့ကကယ်ဆယ်ရေးလုပ်ငန်းမှာကူညီလှုပ်ဆောင်ခဲ့ပါတယ်။တာဝန်ရှိသူတွေကအသေးပြောက်စီးရင်ကိုအတိအကျထုတ်ပြန်ဖို့လှုပ်ဆောင်နေကြတယ်လို့လည်းမာရာစီကန်ကပြောပါတယ်။